ပြည်သူတွေရဲ့စာဝင်းနေရေးပြည်လဲပို့အတွက်ပြည်အောင်စုကုံစည်နှုံတည်ငြိမ်ရေးကော်မတီဖွဲ့စည်းတာကဘာမှထူးခြားမှုမရှိဘဲကုံစည်နှုံတွေကဆက်လက်မြင့်တက်နေပါတယ်။စားသုံးစီကိုဆိုင်ကြီးတွေကလူတလောက်မရောင်းနိုင်ဘဲကုဒါနဲ့ရောင်းချပေးနေပါတယ်။ဒီသတင်းကိုတော့ဝေဝေပို့ထားတာပါရှင်။ ညမလို့သွားဝယ်တဲ့စီဆိုလို့ရှင်သူတို့ကလည်းစီဆက်ပဲနမကြီးစီဆက်ကြီးပဲဒါပေမဲ့သူတို့အဲ့စီဆက်ကြီးကနေပြီးလက်ကားရောင်းနေဆိုင်လက်ညီလက်ကားရောင်းနေဆိုင်ပေါ့နော်အဲ့ကိုသွားဝယ်တာဆယ်ပိတ်တာလိုချင်တယ်လို့ပြောတာခုနှစ်ပိတ်တာပဲရောင်းပေးလိုက်တယ်အဲ့ကွက်စည်းရဲ့အဲ့လိုဆိုင်နေတဲ့ကြီးတဲ့ဟာရတောင်မှစီကိုအဲ့လိုရောင်းမပေးဘူးမှာဆယ်ပိတ်တာလုံးဆိုပြီးရောင်းမပေးဘူ
ေမဲ့လည်းဈေးကွက်ထဲမှာတော့ပြည်သူတွေကတက်ဈေးတိုင်းပြေးဝင်နေရတယ်လို့ဆိုပါတယ်ရန်ကုန်ကတချို့လက်လီလက်ကားဆိုင်တွေမှာဆိုရင်စောင်းစီလောက်ဝယ်ရင်မယောင်းမိပဲအဝယ်ပိတ်ထားတယ်လို့ရန်ကုန်ကပြည်သူတယောက်ကလည်းဆိုပါတယ်လောလောဆယ်တော့ပုံစင်းတော့တည်ငင်လားမတည်ငင်လားဆိုတော့ဈေးတွေကတော့တက်နေတာပဲဆန်တွေလည်းဈေးတက်တယ်စီရီလည်းဈေးတက်တယ်ဆန်ဆိုလို့ရှိရင်ဆန်ကြောဆိုတဲ့အကူတသိန်းကျော်ပြီဆန်ချမ်းဆိုလို့ရှိရင်8000ကျော်ရှိတယ်စီဆိုလို့ရှိရင်စီရိုးစားစီက9000 10000ဖြစ်နေတယ်ဈေးတက်တာကအသာထောင်သူတို့ကဒီစောင်းစီကိုပါအဝယ်ပိတ်တယ်ရန်ကုန်မှာတချို့ဆိုင်တွေဆိုလို့ရှိရင်စောင်းစီအဝယ်ပိတ်တယ်လူရန်စားတော်တော်များများကဒီစောင်းစီစားသုံးကြတာလေကုန်စင်းတို့ကုန်တည်ငင်ရေးကော်မတီပဲဖွဲ့ပဲဘာပဲဖွဲ့ဖွဲ့ကုန်စင်းတို့ကတော့တက်နေတာပဲတက်ပြီးရင်တော့တက်နေတာပဲတရည်ရည်နဲ့ပညာရှင်တွေမပါဝင်တဲ့ကော်မတီကအကျိုးသက်ရောက်မှုရှိမှာမဟုတ်ဘူးလို့ဝေဖန်တာရှိနေတယ်လို့ပညာရှင်တွေပါလဲအခြေခံလိုအပ်ချက်တွေကိုမပြင်ဆင်မဲ့တိုင်းပြည်ရဲ့မူလအခြေအနေတိုင်းမဖြစ်ပဲကိုယ်စီနှုတ်တည်ငြိမ်အောင်ဘယ်လိုမှလုပ်နိုင်မှာမဟုတ်ဘူးလို့ NLD ဆိုရလက်ထက်ရန်ကုန်တိုင်းလွတ်တော်ကုစားပြုကော်မတီပြည်သူ့ငွေစင်းကော်မတီဥက္ကဋ္ဌဟောင်းဦးတင်ဝင်ကသုံးသပ်ပြောပါတယ်။ဘယ်ခင်မှမအောင်မြင်ခဲ့တဲ့အလုပ်ကိုလုပ်တာနံပါတ်1ချက်ကမနစ်ချက်ကပညာရှင်ပိုင်ရောလုပ်ဖြစ်မှာလားဆွေမျိုးကပညာရှင်ပါရောပညာရှင်စကားကိုနားထောင်တဲ့အစိုးရရန်နီယာဖြစ်ဖို့လိုတယ်။ကော်မတီရဲ့ဆောင်ရွက်ချက်တည်းမှာပြည်ရင်းလိုအပ်ချက်ကိုပြည်ရင်းထုတ်လုပ်မယ်ညှိနှိုင်းဆောင်ရွက်မှာဆိုပါသေးတယ်။သူတို့ကနိုင်ငံညာကတွင်းတော်ထက်မစင်စားအောင်သဘောမျိုးဖြစ်နေ။ဟိုတွင်းကုန်နေတော့ရှားပါနေကလားဘယ်လိုလုပ်စီရမတက်ဖက်နေမလဲ။အဲ့လိုပြဿနာရှိအဲ့လိုအခြေခံအကြောင်းတရားမပြင်းမနဲ့ဘယ်ပညာရှင်ပြောင်းတဲ့ကြားမင်းလက်ကဲတယ်မှမဟုတ်ဘာမှလုပ်လို့မရ။ခုလုပ်နေရလဲဘာမှအတိအဝယ်ရှိမှမဟုတ်ဘာမှလည်းဖြစ်မှာမဟုတ်မဖြစ်ဘူးဆိုရင်လုတ်တဲ့လူတွေလည်းသိတယ်။ဒါအနာရှင်စင်ဆက်ခိုင်းတာလုတ်လိုက်တာပဲ။ဖြစ်တာမဖြစ်တာတော့နောက်ပိုင်းပေါ့နော်။စီဝါကုတန်းရောင်းဝယ်ရေးဝန်ကြီးဌာနဝန်ကြီးဦးအောင်နိုင်ဦးကထားဖြစ်နေဖွဲ့စည်းထားတဲ့ပြည်အောင်စုကုန်စင်းလုံးတည်ငြိမ်ရေးကော်မတီကိုဖွဲ့စည်းထားကြောင်းကိုဩဂတ်စ်လ၁ရက်နေ့မှာထုတ်ပြန်ကြေညာတာပါ။လက်တလုံးမှာတော့ထိုင်းမြန်မာနှစ်နိုင်ငံကုန်သွယ်ရေးလမ်းကြောင်းဖြစ်တဲ့ရောက်ရီကော့ဂရိတ်အာရှလမ်းမိုက်တချို့ပျက်စီးသွားတာကြောင့်တယ်ယူပို့ဆောင်ရေးတွေနှောင့်နှေးနေပြီးထိုင်းဘက်ကဝင်တဲ့ကုန်ပစ္စည်းတွေဈေးတက်နေတယ်လို့မြန်မာဘက်ကဝင်တဲ့ကုန်ပစ္စည်းတွေလည်းဈေးတွေတက်နေပါတယ်။ဒါပြင်မြမကျောင်းွေတံမိုးချစင်ပြီးနိုင်ငံသားွေလဲလဲနှုံမြင့်တက်နေတာကြောင့်ပြည်တွင်းမှာအခြေခံစားတောက်ကုန်လူသုံးကုန်ဈေးဝါအလှကုန်အိဆောက်ပစ္စည်းစက်သုံးစီစက်ပစ္စည်းစတဲ့ကဏ္ဍပေါင်းစုံမှာဈေးတွေ25ရာခိုင်နှုန်းလောက်တက်လာနေတယ်လို့လက်လီလက်ကားလုပ်ငန်းရှင်တွေစီကနေသိရပါဗျ။ကျွန်မကတော့ဝေပါ